Along with me, Lava, Krudonama, Nino Sayine, General Dinyama, Jare Janli Laji, Sising General, Said look some Toma Chipare, look General Lucere Pama, General Jare Jahanji, Set Chauti, General Pison Kebabi, to the pin, Jare Jahanji said Chaumaro, General Bajampi Alias Raw, Gong get my Konabaye, a miedo, Piarkin, a miedo cook. พลาคนละลงกูมีจีบอมาตุนลองนากูgeneral general ดีลีลาเคียบาร์ general ดีเนี่ยมาเรา general พิจารณาขันจีสิบคนอันเงี้ยติกานี้สิบชิดที่ general เอริจาวกูสเลลีลาตัวมาชิบาร์สระดีพิจารณาขันจีสิบคนอันเงี้ยติกานี้สิบชิดมาจากเรา general ก้าวเส้นจีนี่เนี่ยPita Samaji, the great harlot, the great prostitute Tumho, Badai Babulo, religious Babylon, mystical Babylon, fluid Menere Babulo, Badai Babulo, spiritual Babylon, Winnie Babulo, Subroma, General Gausim New, Da Pita Bare. 记得啥嘛？记得么？巴达伊、巴布罗、苏格玛，高兴是伊他话嘞。general 高兴嘅，你那咯 general 行嘅，啲家你那啲，日报睇到记得啥字，都冇记得啥嘛字，苏格玛 general 高兴嘅，他回答话嘞。general 别人只行只识过嘅，啲人呢个 general 拍马屁话嘞。พลาคนลงชีดอกองเกณฑ์ตะบันคนบารูด้วยตะบาลีลาบิลิงงากุโนเสยยลาเกบะยีปอมาไทยดอกปิดสาจีไนซีนจิมูกงาปยามียีปอมาไทยดอกปิดสาจีอันเงี้ยนี่มาโลกิชิมบินดูดีมัตติยาดอมีทงกูตูเนปิวจาบีမြေကြီးသားတို့သည်သူဤမတရားသောမိထုံဤစပြည့်ရင်နဲ့ရစ်မိုးကြပြီဟုပြောဆိုလျက်နော်ပြောဆိုလျက်နည်းနည်းဆက်ဖတ်မယ်ဆိုရင်ငါကိုဝိညာဉ်တော်အားဖြင့်တော်သို့ဆောင်သွားလေ၏ဟုတ်ပြီရေပေါ်ထိုင်သောပြည်တစားမကြီးပြည်တစားကြီးတို့ပြည်တစားမကြီးဆိုတော့ဒီနေရာမှာအမြင့်တော်ခွတ်ဖလားခုနှလုံးရှိတဲ့ကောင်းကင်တပန်ခုနှစ်ပါးတဲ့ကတပါးကလာပြီးတော့မှဒီယူပါယုံကိုပြတာဖြစ်တယ်ဒီမြင်ကွင်းကိုဆိုတော့ဗာမြင်ကွင်းလဲဆိုရေပေါ်မှာထိုင်တဲ့ပြည်တစားမကြီးဟောတူကိုမြင်လာဖြစ်တယ် harlot prostitute လို့ခေါ်ပါတယ်ပမာကျမ်းစာထဲမှာကျွန်တော်တို့ပထမချက်အနေနဲ့ဆိုတော့ဟုတ်ပြီရီပေါ်မှာထိုင်တယ်ရီဆိုတာကတော့ကျွန်တော်တို့ဒါအငယ်15မှာဒီအခန်းထဲမှာပဲကျမ်းစာကပဲဘာသာပြန်ထားပါတယ်ရီရဲ့အဓိပ္ပာယ်ကတော့ဒါလူမျိုးမျိုးဘာသာစကားအမျိုးမျိုးပြောတဲ့တိုင်းနိုင်ငံများဦးစားပြုပါတယ်ရီဆိုတာကတော့เนาะလူများကြီးလူအုပ်ကြီးလူမျိုးမျိုးဘာသာစကားမျိုးမျိုးပြောတဲ့လူမျိုးမျိုးနိုင်ငံအသီးသီးကိုအပေါ်မှာထိုင်နေဆိုတော့ဒီအမျိုးသမီးကဒီပြည်စားကဒီလူမျိုးကိုလူမျိုးများတိုင်းနိုင်ငံများကိုလွှမ်းမိုးတော်သူလို့ကျွန်တော်တို့သတ်မှတ်လို့ရပါတယ်ပြည်စားဆိုတာကဘာကိုပုံဆောင်တာလဲเนาะဆိုတော့တမန်ကျမ်းစာထဲမှာပြည်စားသို့မဟုတ်မတရားသောမိထုံကာမဖောက်ပြန်ခြင်းပေါ့နော်လင်ဖောက်ပြန်ခြင်းadultery immorality prostitute ပြည်စားပဲဖြစ်ဖြစ် immorality လို့ခေါ်တဲ့မတရားသောမိထုံပဲဖြစ်ဖြစ် adultery လို့ခေါ်တဲ့လင်ဖောက်ပြန်ခြင်းကာမဖောက်ပြန်ခြင်းထိမ်းများလက်ထပ်ဖောက်ပြန်ခြင်းဒီຢာတွေကိုဖော်ပြတဲ့အခါမှာဝိညာဉ်ရေးရမှာအထူးသဖြင့်ခိုင်းနှိုင်းခြင်းဖြစ်ပါတယ်ဆိုတော့ဘာနည်းနဲ့ခိုင်းနှိုင်းတာလဲဆိုရင်သမဟောင်းထဲမှာအထူးသဖြင့်ရုပ်တုကိုယ်ွယ်ခြင်းကို
ပြည်တစားနဲ့ပြစ်မှားခြင်းမတရားသောမိထုံနော်ကာမဖောက်ပြန်ခြင်းကဲ့သို့ခိုင်းနိုင်ပါတယ်မာယွန်းသောဘာသာကြီးသို့မဟုတ်ဝိညာဉ်ရေးရာဖောက်ပြန်ခြင်းကိုဆိုလိုတာဖြစ်တယ်အဲ့ဒါကြောင့်ဒီရေပေါ်မှာထိုင်တဲ့ပြည်တစားမကြီးဟာနော်မေဂါပရိုနီဆိုတော့ဒီလူအမျိုးမျိုးကိုလွှမ်းမိုးတဲ့တိုင်းနိုင်ငံတွေလွှမ်းမိုးတဲ့ကဘာသူကဘာသားတွေကိုလွှမ်းမိုးတဲ့မာယွန်းသောဘာသာကြီးသို့မဟုတ်ဝိညာဉ်ရေးရာဖောက်ပြန်ခြင်းရုပ်ထုဥပွေခြင်းစသဖြင့်တော့ဘာသာရေးကိုဦးစားပြုပါတယ်နော်ဆိုတော့ကျွန်တော်တို့ဟေရှိယခန်းကြီး1အငယ်21မှာသစ္စာရှိသောမြို့ဒီအဘယ်သို့မြောက်မထားပြန်တနည်းတဲ့သစ္စာရှိသောမြို့ဟာဘာကြောင့်ပြည့်တစားမှဖြစ်သွားတာလဲဆိုပြီးတော့မှဒီသစ္စာဖောက်ခြင်းကိုကျူးလူမျိုးတွေရဲ့သစ္စာဖောက်ခြင်းကိုဒါပြည့်တစားတခြားဖျားကိုကူးကွယ်ခြင်းဖျားပေါ်မှာသစ္စာဖောက်ခြင်းကိုဒီမတရားတော်မိထုံကဲ့သို့ခိုင်းနေတာကိုကျွန်တော်တို့တွေ့ရတယ်။ယေရမိအခန်းကြီး3အငယ်9မှာလဲသူဒီမတရားတော်မိထုံကိုပြုရိပ်အလွန်လျော်လေသောအဖြစ်ပြေကူညစ်ညူးစေ၍ကြောက်နဲ့၎င်းတစ်တုံးနဲ့၎င်းမာယွန်းလေ၏ကြောက်နဲ့လဲမာယွန်းနဲ့တစ်တုံးနဲ့လဲမာယွန်းနဲ့လို့ပြောတဲ့အခါမှာကြောက်ကိုကူးကွယ်တယ်အသက်ရှင်တဲ့ဘုရားစားတစ်တုံးကိုကူးကွယ်တယ်ကူးကွယ်ရာမာယွန်းခြင်းကိုဒါဖောက်ပြန်ခြင်းကဲ့သို့ခိုင်းနိုင်ပါတယ်ယေဘိခန်းကြီး16အငယ်30မှာလည်းတွေ့ရပါတယ်အစိုးရပြု၍တီလာပြစ်သောမိမပြုသမျှသောဤအမှုတို့ကိုတင်ဒီပြုမိလျက်တင့်စိတ်လုံး၏အလွန်မိုက်ပါသည်တကားတင်ဤဂရီတိုက်ခတ်သိမ်းသောလမ်း၌တည်၍လမ်းရှိဒိုင်းမြင့်သောအရက်ကိုလှုပ်သဖြင့်အခကိုငင်းသောကြောင့်ပြစ်ဒစာနဲ့တူတဲ့အခမယူတဲ့နော်ဖောက်ပြန်ခြင်းပြစ်ဒစာကတော့အခယူတယ်တဲ့ဂျူးလူမျိုးတွေကအခမယူဘဲနဲ့ပြစ်ဒစာသူများနဲ့ဖောက်ပြန်တယ်တဲ့လမ်းတွေမှာဖောက်ပြန်တယ်တခြားဖျားတွေနဲ့တခြားရုပ်တုတွေနဲ့နှစ်ဖျားတွေနဲ့ဖောက်ပြန်တယ်ဆိုတဲ့အကြောင်းကိုပြောချင်တာဖြစ်ပါတယ်ဟောရှိအခန်းကြီး3အငယ်1ကနေ9မှာဟောရှိရဲ့မိမဟာဖောက်ပြန်တယ်ဟောရှိကဘလောက်ပဲသစ္စာရှိပါစေသူမိမကဖောက်ပြန်သောမိမဖြစ်နေတာကိုကျွန်တော်တို့ဒီမှာတွေ့ရပါတယ်ဒီဟာကဘာကိုခိုင်းနိုင်လဲဆိုတော့ဂျူးလူမျိုးများနဲ့ဂျူးလူမျိုးများဟာသူတို့ရဲ့ခင်ပွန်းဖြစ်တဲ့ထာဝရဘုရားခင်ပေါ်မှာပြမားတယ်ဖောက်ပြန်တယ်ဆိုတဲ့သဘောကိုပုံဆောင်တာဖြစ်တယ်တဖန်ထာဝရဘုရားကဣသရေလမျိုးသားတို့ဒီဟောရှိအခန်းကြီး3ငယ်1ကနေ9အခြားတစ်ပါးသောဘုရားတို့ကိုဖူးမြော်၍စပြည့်တေးပြင်ကိုအလိုရှိတော်လဲထာဝရဘုရားချစ်တော်မူသည်နည်းတူမိမိခင်ပွန်းဤချစ်ချင်းကိုခံလျက်မြောက်မထားသောမိမကိုငွေ15ကျပ်နော်မူရောတဟောမဲခွဲနဲ့ငါရေးပြီးမှတဲ့ငါရွေးပြီးမှတင်းဒီငါအပူနည်းရများစွာဆောင်ရွက်နေရမည်ပြည့်တစားမလို့ရအခြားသောယုံကြတဲ့မပေါင်းဖော်ရတော့ပြည်တင်တင်းအဘုငါဆောင်ရွက်နေမည်ဟုပြောထား၏ဒီမှာဟောရှိရဲ့အမျိုးသမီးဟာတခြားယုံကြတွေနဲ့ဖောက်ပြန်တာတွေ့ရဒီဟာကဘာကိုပုံဆောင်တာတော့ဂျူးလူမျိုးများရဲ့ဝိညာဉ်ရေးရာဖောက်ပြန်ခြင်းကိုပြခြင်းဖြစ်တယ်ယာကုပ်ခန်းကြီးရှင်ယာကုပ်ခန်းကြီးလေးအငယ်လေးမှာမတရားသောမိထုံ၌မြေဝဲသောယုံကြမိန်းမတို့လောကီမိတ်အဟာရသည်ဘုရားသခင်နှင့်ဆန့်ကျင်ဖြစ်သည်ကိုမတိကြသလောဤလောကနှင့်မိတ်အဟာရဖွဲ့လူသောသူသည်ဘုရားသခင်၏ရန်သူဖြစ်၏နော်မတရားသောမိထုံ၌မြေဝဲသောယုံကြမိန်းမတို့လောကီနဲ့မိတ္တဟာယပေါင်းဆက်ခြင်းဟာဘုရားနဲ့ဆန့်ကျင်ပဲဖြစ်တယ်တဲ့ဘုရားသခင်ပေါ်မှာဖောက်ခြင်းသစ္စာဖောက်ခြင်းဖြစ်တယ်တဲ့လောကနဲ့ပေါင်းဖက်ခြင်းဟာဘုရားပေါ်မှာသစ္စာဖောက်ခြင်းဖြစ်ပဲဆိုကြတော့မှဒါကျမ်းစာကပြောတဲ့မတရားသောမိထုံဖောက်ပြန်ခြင်းဟာဝိညာဉ်ရေးရာဒီနေရာမှာဝိညာဉ်ရေးရာကိုပုံဆောင်တယ်ကိုယ်ွယ်ခြင်းကိုပုံဆောင်တယ်ဘာသာရေးကိုပုံဆောင်တယ်ဆိုတဲ့ချက်ကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒီမှာပြောလို့ဆိုလူအမျိုးမျိုးဘာသာစကားမျိုးမျိုးပြောသောတိုင်းနိုင်ငံများကိုလွှမ်းမိုးမယ်
လောကီရှင်ဘရင်များသူမနဲ့ညဉ့်စွာဆက်ဆံတယ်နော်ခန်းကြီးနဲ့မြေကြီးသားတို့သည်သူဤမတရားသောမြေထုံသူဤမတရားသောမြေထုံဤစပြည့်ရည်နဲ့ရစ်မိုးကြပြီတဲ့ရစ်မိုးမြေကြီးသားတို့ဟာတဲ့ဒီပြည့်စုံမအကြီးရဲ့မတရားသောမြေထုံရစ်မိုးကြတယ်တဲ့ဆိုတော့သူနဲ့ပေါင်းပူပေါင်းခြင်းအပြင်သူမရဲ့ဩဝါဒတွေအပြင်နော်ဘာသာရေးရောင်ဆောင်သောသူများမိစ္ဆာ prophet များဟာလောကမှာအောင်မြင်မှုနော်ရပြီးတော့မှနော်ဒီအပေးကိုလှုပ်ခြင်းအပြင်သူတို့ဟာရည်မိုးကောင်းစားကြတယ်ပျော်မြုပ်ပျော်မွေ့ကြတယ်ဆိုတဲ့ချက်ကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီပြည့်စုံရဲ့ဆရိုက်ကတော့အဲ့ဒီဘာသာရေးမာရွဲ့တဲ့ဘာသာရေးရဲ့ဆရိုက်ကတော့ပုံတရံကတော့နိုင်ငံရေးအပေးယူလုပ်ခြင်းနဲ့မတရားမှုဥပိ္ပခာပြုခြင်းဖြစ်တဲ့ဒီမာရွဲ့တဲ့ဘာသာရေးဟာနော်အကျင့်စာရိတ္တဖောက်ပြန်တဲ့တမာရီယာသူမှမရှိဘူးအဲ့ဒါကြောင့်နိုင်ငံရေးနဲ့လောကနဲ့အပေးယူလုပ်တယ်မတရားမှုကိုသူကဥပိ္ပခာပြုတယ်သေခါနဲ့ခွင့်ပြုတယ်နော်မာရွဲ့ဖောက်ပြန်တော့အတင်းတော်တို့မဟုတ်ဘာသာရေးစနစ်အကျင့်စာရိတ္တမရှိတော့ဝိညာဉ်ရေးရာလို့ကျွန်တော်တို့ဒါသတ်မှတ်လို့ရပါတယ်ဆိုတော့ဒီနေရာမှာဒီမြင်ကွန်းကိုမြင်ပြတာနဲ့ငါ့ကိုဝိညာဉ်တော်အဖြစ်တော်တို့ဆောင်သွားလေ၏ရေကြည်လတွေ့ကြုံလို့ပဲယောဟန်ကဝိညာဉ်တော်ကတော်တို့ပို့ဆောင်တယ်တဲ့တနည်းအားဖြင့်ဝိညာဉ်ရေးရာမှာကန္တာယဝိညာဉ်ရေးရာကန္တာယနော်တဲတို့ဒါဝိညာဉ်တော်ကပို့ဆောင်ပြီးတော့မှဒီအမတမစိုးသွမ်းတဲ့ညဉ့်ညမ်းတဲ့ဒီမြင်ကွန်းသူမြင်ရတာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ဆင့်ကျွန်တော်တို့နောက်ကောင်းစဉ်ငယ်သွားမယ်ဆိုရင်တားရဲ့နေပေါ်ထိုင်တော်မိမအခန်းငယ်3ကနေ6ထိဖြစ်ပါတယ်တားရဲ့နေပေါ်ထိုင်တော်မိမအခန်းငယ်3အငယ်ခခွေးလောက်ကနေဖတ်မယ်ဆိုရင်ခေါင်းတစ်လုံးနဲ့ယူဆယ်ချောင်းရှိ၍ဘုရားသခင်အသေးတော်ကိုရှုတ်ချသောနာမတော်နဲ့အပြည့်ရှိသောတားရဲ့နေအပေါ်မှာထိုင်ရရှိသောမိမတူကိုငါမြင်၏တားရဲ့နေ scaleless beast scaleless ဆိုတာကတော့နေရင်ရောက်နေရင်တနည်းအားဖြင့်ကျက်သွေးရောင်နော်ကျက်သွေးရောင်ခါလာရှိတဲ့ဒါသားရဲ့ပေါ်မှာထိုင်တဲ့မိန်းမရှိတယ်ဒီမိန်းမဟာခုနကစောစောတုန်းကရေပေါ်မှာထိုင်တဲ့မိန်းမနဲ့ဒါအတူတူပဲဖြစ်တယ်ဆိုတော့အဲ့ဒီသားရဲ့ကဘယ်လိုပုံစံရှိလို့ခေါင်းခဏလုံးဂျူဆယ်ချောင်းခေါင်းခဏလုံးရှိတယ်ဂျူဆယ်ချောင်းရှိတယ်ဖယားသခင်ဤအသေးတော်ကိုရှုတ်ချတဲ့နာမနဲ့ပြည့်နေတယ်သူမှာဆိုတော့ဒီသားရဲ့ဟာကျွန်တော်တို့နဲ့မစိမ့်ပါဘူးကျွန်တော်တို့ဒီသင်ခန်းစာနဲ့ဒိုင်လာခန်းကြီးခွန်အငယ်ခွန်ကနေရှစ်အဲ့မှာမြင်တဲ့စတုထမြောက်သားရဲ့လည်းဖြစ်တယ်လို့ဗျာဒိတ်ချက်ခန်းကြီးစနစ်အငယ်3လေးနဂါးကြီးနော်စာတန်ကိုပူဇော်ပြုတဲ့နဂါးကြီးပုံစံလည်းဖြစ်ပါတယ်ခေါင်းခုနှလုံးယူဆယ်ချောင်းဗျာဒိတ်ချက်ခန်းကြီး7အငယ်1ကနေ4ထဲမှာတော့ဒါအန်တီခရစ်တာရဲ့နဲ့ခေါင်းခုနှလုံးဂျူဆယ်ချောင်းအတူတူပဲဖြစ်ပါတယ်ဒိုင်လာမှာရောဗျာဒိတ်73ထဲမှာရောအတူတူပဲဖြစ်တယ်ဒီသားရဲ့ကဆိုတော့စက်ဖတ်မယ်ဆိုရင်မိမဒီအဝတ်နေအဝတ်မောင်းကိုဝက်လက်ရွှေတစားကြောက်မြစ်တစားပလဲတစားကိုဆင်လက်ရှိ၏ဆက်စုပ်ယွန်ရှာဖွယ်သောအရာနှင့်၎င်းမိမိမတရားသောမိထုံ၏ညစ်ညိုးခြင်းနှင့်၎င်းတည်သောရွှေဖလားကိုကင်ရက်ရှိ၏တဲ့ဆိုတော့အဲ့ဒီသားရဲ့နေကြက်သွေးရောင်သားရဲ့ပေါ်မှာထိုင်တဲ့မိမကတော့ဘယ်လိုပုံစံလို့နေတော်အဝတ်နော်အဝတ်နေအဝတ်မောင်းကိုဝတ်တယ်တဲ့ဆိုတော့ဒီနေရာမှာနေဆိုတဲ့နေရာမှာနေရင်ရောင်ကြက်သွေးရောင်ပဲဖြစ်ပါတယ်ကြက်သွေးရောင်ခရမ်းရောင်နော်
with mouse or scarlet net purple color chibar. Kayan yon net chit yon was entirely sweet as a jump yet yadana. But let us go, sinly she did. So, to the road, the Janza ya, the Mahau Nema, to the Kayan yon, Suragaro da, press wood. Yip rohi di ye wullo ma khayan di kap chit de pi royalty Darwin shin bin ni ye wut sa ayong sin ya le khayan yaw phit ba de so ro khayan yaw ha yip rohi ye ya Darwin phit chin Darwin net sain de ya pi yin jwe wa chin well season zin kan chin season jwe wa chin ne tit sain de ayong phit ba de General Jampai Mapura Babu, Yashibare, Yaduji, Masa Ship the Sechao, Diana Nakon, Edra were two ships singer, Lucas Sechao Seco. Now, 2 years away, Kalagaro Jet Tuyam Chibare Jet Tuyam was Carle Lucobare Jet Tuyam leve, Yip Roy Haiti, that singing it, away him a papare. Being chit we are a pickule Gusabu the low, Yip Rohi Gule Gusabu de being that chanta Joywa Jin Sing Kan Jingule Gusabu Barrel, no? Trouble your gentle such shit, whoop you your chance lay, your shoe near such it. The Maya will be as some did not say lay. Don't say did not say did. Here she did such it, Mark then the second. Na se ship chibare yip rohe yang chanda jwewa jin yang season no gong pakatanai this hang it yang so shui zhao mi jidana ple sure ha ya le chun ro Darwin no Darwin la sin jin yip rohe ye wulong bo ma la sin jin ma Dijanari Babare. So now the quarter so Yun Sha Pue Yane the Gong. Mimi Mediado Muto in new chin the Gong, Tido Shui Pala Gaine. Shui Pala Suragale, press with royalty, Darwin Saint Lo, Yip Rohin Saint Mare. Shui Plaga Guzapule, Apien Baimaro, Lapade, Canare, Tewa de Yon Shiko Yalebe. A temaro says so yun sharpway. Gone and knew the yarine. This only dead, the mudemia. A pin by maro, the Niapian Gomez win. Bada ye like sad, bada in at this sign needed. Winnie at this sign needed. Chanda Drewa cannot tell watching. The sign needed. Sways out mushide. La pare. Tambushide. Ah. Jet the she a temaro Yun Shabwe Gaune being Nipate, no? So Yun Shabwe Surezagalongo, no? The Cha Janzari March and the road Shareka Mananiama Tribai. Abomination the Covare. Tomorrow Martin said, listen, Amma. Two jump prophet Dailadi. All the time, just see that though Yun Sha Pue Yadi, then she no yet Tananai, Saidi go, Teno Miyali, Janza Chido to the Nalebazi, Biranjika Lama Antikrisa, then she ne big man or ma. Just see that day, Yun Sha Pue Ya, Yotu Gutama Chide, Era abomination of desolation look over it. Now Jambairo Luca, Kanji set chong in the Sally. We could dumb it off for a shadow to the Gambia Gujali, Uro Pie, Puja, Yeshuka let into the Lumia Shima, Piao Mat Hanson Dole, Piatagan eating no eat, Saint Logo, Pin no eat, Lutable Artin, and yet Tado Yadi, Piatagan sheep or night says so, Yun Sharpway P. Dear you to me yet lick na ha, not appeared by my G, no, Yip Rohe, no, a ye ya she. Darwin, a mupide, Chanda Jweware Zinkane, not Tambushide, season Osa Shide,
အထဲမှာတော့နော်ဒါညဉ့်ညမ်းတဲ့အရာယွန်ရှာပွဲကောင်းတဲ့အရာတနည်းအားဖြင့်ပြည်တစားနဲ့ခိုင်နိုင်တဲ့မတရားသောမိထုံယွန်ရှာပွဲရာငွေအာနာရုပ်တုဩဇာမစ်တဲ့ဘာသာရေးစနစ်သို့မဟုတ်ဘာသာရေးအသင်းအဖွဲ့ပူစားပြုတာဖြစ်တယ်အပြင်ပိုင်းမှာတော့เนาะစက်တည်ရှိတရားရောင်ရှိပြီအထဲမှာအမတမညဉ့်ညမ်းတဲ့မာယွန်းတဲ့ဘာသာရေးနဲ့သက်ဆိုင်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်ဟုတ်ပြီကျွန်တော်တို့ဆက်ဖတ်မယ်ဆိုရင်အငယ်9မှာနဖူး၌အိခရာတင်သောဘွဲ့မူကားနည်းနည်းသောအရာဘာဘူးလိုမြူကြီးနည်းနည်းသောအရာဘာဘူးလိုမြူကြီးသူ့နဖူးမှာစေးထားတဲ့သူ့ရဲ့ဘွဲ့နာမည်ကနည်းနည်းသောအရာဘာဘူးလိုမြူကြီးပြစ်တစားတို့၏မိမြေ၌ဆက်ဆုပ်ယွန်ရှာပွေသောအရာတို့၏အမိပေတည်းတဲ့ဆိုတော့နဖူးမှာတင်ထားတဲ့ဘွဲ့တဲ့နော်ယောမပြစ်တစားရာသူတို့နဖူးမှာသူတို့နာမည်ရေးထားတဲ့အရာကိုစီးထားတယ်လို့ကျွန်တော်တို့တမိုင်းထောက်ထားရကျွန်တော်တို့သိရပါတယ်ဆိုတော့သူ့ရဲ့နာမည်ကတော့ mystery လှဝက်နဲ့နဲတဲ့အရာတဲ့လှဝက်နဲ့နဲတဲ့နော်ရည်လွမ်းမှုပြီးပထမဆုံးဘယင်ဖြစ်လာတဲ့ Nimrod ဟာဆိုရင်သူကဘာဘူးလုံမြို့ကိုတိဆောက်တော်သူဖြစ်တယ်ယူဖရတ်မြစ်နားမှာသူ့ရဲ့ဇနီးတဲ့ကနေစပြီးတော့မှဒီနတ်ဝိဇာပညာတွေနော်ဂမ်ဘီရပညာထက်လန်းအောက်လန်းဒီနတ်ဆိုးဝိညာဉ်ဆိုးပညာတွေပထမဆုံးဒါကျင့်သုံးတဲ့လူဖြစ်တယ်လို့ဒါကျန်တဲ့ပုဂ္ဂိုလ်များကဒါကောက်ချက်ချကြတယ်ဆိုတော့ဒါဟာဘာလဲဆိုရင်လှဝက်နဲ့နဲတဲ့အရာနော်မတန့်ရှင်းတဲ့မှောင်မိုက်ပညာနတ်ဆိုးဝိညာဉ်ဆိုးပညာမတန့်ရှင်းတဲ့ဘာသာရေးဝိညာဉ်ရေးရာနဲ့ဆိုင်တာဖြစ်ပါတယ်ဒုတိယနာမည်ကတော့ဘာလဲဆိုတော့ဘာဘူးလုံတဲ့ရည်လွမ်းမှုပြီးမှ Nimrod ဟာပထမဆုံးဘာဘူးလုံမြို့ကိုတိဆောက်ခဲ့တာဖြစ်တယ်ကဘာဦးချန်ခန်းကြီး7အငယ်1ကနေ9မှာဘာဘူးလုံရဲတိုက်ဘာဘူးလုံမြို့တိဆောက်ခဲ့တာဖြစ်တယ်ယခုလက်ရှိဘာဘူးလုံမြို့ဟောင်းရဲ့မြောက်ဖက်မိုင်60กว่าမှာအီရတ်နိုင်ငံရဲ့မြို့တော်ဘက်ဒက်တည်ရှိနေတာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့နောက်ဆုံးသောကာလမှာလေဒီဘာဘူးလုံမြို့ကြီးကိုပြန်လဲဒါတိဆောက်မယ်နော်ဒီနေရာမှာဖြစ်ချင်မှဖြစ်မယ်ဒါပေမဲ့ဘာဘူးလုံဆိုတဲ့နှစ်နေတဲ့လှုပ်ဝက်တဲ့စာရန်အတုံးချတဲ့မြို့စာရန်အတုံးချတဲ့ဒီအဖွဲ့အစည်းနော်ပြန်လဲပြီးတော့မှနလန်ထူလာမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီလွန်ခဲ့တဲ့အချိန်မှာတော့အီရတ်သမရဆဒမ်ဟူစိန်တောင်မှဒီဘာဘူးလုံကိုပြန်လဲတည်ဆောက်မှုသူကြိုးစားခဲ့တာဖြစ်တယ်ဒါဒီလို့ project ကိုစတင်ခဲ့တာဖြစ်တယ်ဆိုတော့ဘာသာရေးနဲ့စီးပွားရေးအချုပ်ချမြို့တော်ကြီးကစာဒအတုံးချမဲ့ဘာဘူးလုံကတော့ဒါပြန်လဲပေါ်လာအောင်မှာဖြစ်တယ်ဆိုတော့ BC 939မှာတော့ဘာဘူးလုံကျဆင်းခဲ့တယ်ဒါပေမဲ့ကျဆင်းပြီးမဲ့လည်းဒီဘာဘူးလုံဆိုတဲ့လွှမ်းမိုးခြင်းဟာလုံးဝပျောက်ကွယ်သွားတာတော့မရှိဘူးတဖြည်းဖြည်းမိမိန်သွားတာပဲရှိတယ်ဆိုတော့ပြန်ပေါ်လာမှာဖြစ်တယ်ဆိုတော့ဟေရှိယခန်းကြီး14အငယ်4နဲ့7မှာစာရန်ကိုလည်းဘာဘူးလုံဘယင်လို့တင်စားထားတာကိုလည်းကျွန်တော်တို့တွေ့ရပါတယ်အဲ့ဒါကြောင့်ဒီဘာဘူးလုံဟာတကယ့်နိုင်ငံဘာဘူးလုံဆိုတာတဲ့ဘာသာရေးဘာဘူးလုံလှုပ်ဝက်နဲ့နေတဲ့ဘာဘူးလုံဝိညာဉ်ရေးရာနဲ့ဆိုင်တဲ့ဘာဘူးလုံဆိုတော့ကျွန်တော်တို့တတ်မှတ်လို့ရပါတယ်ဇာခရစ်ခန်းကြီး9အငယ်9ကနေ17ထဲမှာလဲဒူစီယာလို့နာမည်ရှိတဲ့မိန်းမကိုခြေပြီးတော့မှဒီရှိနာဆိုတဲ့ပြည်မှာချထားတယ်တဲ့နော်အဲ့မှာအိမ်ဆောက်ဖို့ရန်တဲ့နော်အဲ့ဒီရှိနာဆိုတာကတော့ဘာဘူးလုံရဲ့နာမည်ပဲဖြစ်ပါတယ်
ဟုတ်ပြီဆိုတော့ဒီမာယွန်းတဲ့ဘာသာရေးနတ်ကိုးကွယ်ခြင်းတို့မဟုတ်ရုပ်တုကိုးကွယ်ခြင်းဟာရေလွှမ်းမိုးပြေးမှဒီဘာဘူးလုံမြို့ဘာဘူးလုံရဲတိုက်ဆောက်ဘာဘူးလုံမြို့ကနေပထမဆုံးစတင်ခဲ့တယ်လို့ကျန်တဲ့ပုဂ္ဂိုလ်များကသတ်မှတ်ပါတယ်ဆိုတော့အဲ့ဒါကြောင့်ဘာဘူးလုံဆိုတာနဲ့ကျွန်တော်တို့ဘာကိုတရိယာမယ်ဖျားကိုပုံစတင်ပုံကန်တဲ့နေရာအဲ့ဒီနေရာကနေနော်ကမ္ဘာနိုင်ငံအတီးတီးပြန့်နှံ့တဲ့အခါမှာသူတို့ကဒီရုပ်ကိုးကွယ်ခြင်းနတ်ကိုးကွယ်ခြင်းမာယွန်းတဲ့ကိုဘာသာရေးကိုသူတို့ကတည်သွားကြတာဖြစ်တယ်ကဘာကြီးကိုစာတန်ကဒီဘာဘူးလုံဘာသာအားဖြင့်လွှမ်းမိုးထားတာကိုကျွန်တော်တို့တွေ့ရပါတယ်ဘာဘူးလုံဘာသာရေးဆိုတာကတော့ရုပ်ကိုးကွယ်ခြင်းနဲ့ကိုးကွယ်ခြင်းမာယွန်းတော်ကိုးကွယ်ဘာသာရေးစနစ်ဖြစ်ပါတယ်ဆိုတော့ဟုတ်ပြီကျွန်တော်တို့ဆက်ဖတ်မယ်ဆိုရင်အငယ်6မှာထိုမိမတွေတတ်ရှင်းသူတို့ဤအသွေးယေရှု၏တတိခံတို့ဤအသွေးနဲ့ရစ်မိုးသည်ကိုငါမြင်၏ထို့သောမြင်သောကအလွန်အံ့ဩမိန်မော်၍နေ၏အဲ့ဒီမိမအဲ့ဒီဘာသာရေးစနစ်ဟာတဲ့တတ်ရှင်းသူတို့ရဲ့အသွေးကိုတော်၎င်းယေရှုတတိခံတို့ရဲ့အသွေးနဲ့ရစ်မိုးနေတယ်ဆိုတာကတော့နော်တတ်ရှင်းသူတွေရဲ့အသွေးကိုသွန်းတယ်သူကယေရှုတတိခံများရဲ့သူတနည်းအားဖြင့်သူကတတ်တယ်ပေါ့နော်ခက်အစစ်စစ်ဘုရားသခင်ရဲ့လူတွေဘုရားသခင်ရဲ့အစီခံတွေဘုရားသခင်ရဲ့ကိုယုံကြည်သောသူတွေကိုတတ်ဖြတ်ပြီးတော့မှသူတို့ရဲ့အသွေးနဲ့ရစ်မိုးနေတဲ့နော်ဘာသာရေးစနစ်ဖြစ်တယ်တဲ့ဘာဘူးလုံးဘာသာရေးနော်ယေမိခန်းကြီး44အငယ်19ယေချီလာခန်းကြီး8အငယ်14မှာကောင်းကင်မိဖျားတို့ပေါ့နော်တူမူဇနာစာရဖြစ်ပေါ့နော်ဂျူးလူမျိုးတွေဟာနော်ဒီယေဟောဝါဖျားမဟုတ်တဲ့ဒီကောင်းကင်မိဖျားတို့နော်ဒီသူ့ရဲ့သားထမုစ်ဒီနတ်ဖျားတွေကိုနော်ကူးကွယ်တာကိုကျွန်တော်တို့တွေ့ရတယ်နော်ဒီယေရမိနဲ့ယေချီလာမှာဆိုရင်အများကြီးကျွန်တော်တို့တွေ့ရတယ်မာယွန်းနဲ့ကူးကွယ်ခြင်းပေါ့နော်ဟုတ်ပြီဓမ္မဟောင်းရောဓမ္မတိရောဗေဒကြီးကာလမှာရောအသက်ခံရတဲ့ယုံကြည်သူများတန်ရှင်းသူများဟာဒီဘာဘူးလုံဘာသာရဲ့နော်ညင်ပန်နေစချင်းကြောင့်ဖြစ်ပါတယ်ဓမ္မဟောင်းမှာဆိုရင်အေလိယခေတ်မှာဆိုရင်အာဟပ်နော်အာဟပ်မင်းကြီးရဲ့မိဖုရားယေဇဗေလဟာဆိုရင်ဘာလနတ်ဖုရားဘာလဘာသာရေးဘာလဥကွယ်ခြင်းရဲ့လွှမ်းမိုးခြင်းခံရပြီးတော့မှနော်ဘုရားလူတွေကိုညင်းဆဲတတ်ဖြတ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ဓမ္မဟောင်းမှာဆိုတော့ခက်ဆက်ဆက်ပေါ့နော်ဓမ္မတိမှာဆိုရင်ဒီဘာဘူးလုံဟာဓမ္မတိယုံကြည်သူတွေတမန်တော်တွေဟာယောမဟာသူတို့ဘာဘူးလုံအနေနဲ့သူတို့ကတတ်မှတ်ပါတယ်တားရဲဟာနေရိုးဘရင်အနေနဲ့သူတို့ခက်မှာဆိုရင်တတ်မှတ်ခြင်းခံရပါတယ်ယောမခက်မှာလည်းယောမနော် empire ကိုတုံးပြုတ်ပြီးတော့မှဒီတတ်ရှင်းသူတွေကိုမြင်ပန်းနေစတပ်ဖြတ်တာကိုကျွန်တော်တို့တွေ့ရတယ်။ယေရှုရဲ့တတိခံတို့ယေရှုရဲ့မာတုရများတမန်တော်များမှာစားရဘေးရန်ကြီးကာလမှာအတိတတိခံတပါဂျူး3,400စသဖြင့်ဒီဘာဘူးလုံဘာသာကတပ်ဖြတ်ရမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ဆက်လေ့လာမယ်ဆိုရင်ဗိရန်ကြီးကာလအစပိုင်းမှာဆိုရင်ဒီတစ္ဆာရှိသောယုံကြည်သူများဒီတစ္ဆာရှိတဲ့ယုံကြည်သူများဗိရန်ကြီးကာလရဲ့ပထမ3နှစ်ခွဲမှာဆိုရင်တစ္ဆာရှိတဲ့ယုံကြည်သူများကိုဒီဘာဘူးလုံဘာသာရေးစနစ်ကတော့တပ်ဖြတ်မှာဖြစ်တယ်ညင်ပတ်နေစစ်မှာဖြစ်ဘယ်လိုပုံစံနဲ့လဲလောကအုပ်ချုပ်ရေးစနစ်နဲ့ဘာသာရေးဖွဲ့စည်းပေါင်းပြီးတော့မှညင်ပန်နေစမှာဖြစ်တယ်အဲ့ဒါကြောင့်ဆိုတော့ဘယ်လိုဘာသာရေးကိုအဲ့ဒီချိန်မှာနော်ဘယ်လိုဘာသာရေးကလွှမ်းမိုးမလဲဆိုရင်ဒီ one world religion လို့ခေါ်ရဲနော်ကမ္ဘာဘုံဘာသာရေးစနစ်ကထုံးကားလာမှာဖြစ်တယ်ဗေဒန်ကြီးကာလရဲ့ပထမ3နှစ်ခွဲမှာကမ္ဘာဘုံဘာသာရေးနော် one world religion လို့လည်းခေါ်တယ်ယုံကြည်ခံယူချက်နေနဲ့တော့ကျွန်တော်တို့ဘုံ
bong owara universalism lo kore alo atutu be no Yeshu talin ketin shin maဟုတ်ဘူးဆိုတဲ့ဘာသာရေးလွှမ်းမိုးမှုကကြီးထွားလာမှာဖြစ်တယ်အခုလည်းရှိနေပါပြီလူတွေကငင်းချမ်းရေးကောင်းစင်နဲ့ငင်းချမ်းရေးရဖို့ဆိုရင်ကဘာကြီးငင်းချမ်းဖို့ဆိုရင်ဘာသာတရားအလုံးစီလုံးမှုလိုတယ်တင့်မြတ်ဖို့လိုတယ်ခဏဆွေးနွေးကြပါလေအခုလည်းဘာသာတရားတွေဘာသာရေးတွေကြောင့်ကဘာကြီးမငင်းတက်တာဖြစ်တယ်ရန်ဖြစ်နေကြတာဖြစ်တယ်ဆိုပြီးတော့မှဘာသာတရားတွေအကြအပေးယူလို့ဖို့တူညီတာတွေကိုညှိဖို့ဘာသာတပားနဲ့တပားလေးစားဖို့ရွေချစ်တယ်တော့ကောင်းပါတယ်သို့တော်ညာလည်းပဲတမ္မာတရားကနေလွှဲသွားမှာဖြစ်တယ်ခရိယံများပင် liberal လို့ခေါ်တဲ့အခါမှာလွတ်လပ်တဲ့အယူဝါဒတမန်ကျမ်းစာဖျားရင်နှုတ်ကပတ်တော်တမန်ကျမ်းစာအားလုံးဖျားရင်နှုတ်ကပတ်တော်မဟုတ်ဘူးယေရှုခရစ်ဟာဖျားမဟုတ်ဘူးစံပြပုဂ္ဂိုလ်လူကောင်းဖြစ်တယ်ယေရှုခရစ်ထမြောက်ခြင်းမယုံဘူးယေရှုခရစ်တာမန်လူသားဖြစ်တယ်စတဲ့ယေရှုသားလင်ကယ်တင်ရှင်မဟုတ်ဘူးစတဲ့အယူဝါဒတွေဟာအခုခရိယန်ထဲမှာတော့ရှိတယ်ဆိုတော့ liberalism လို့ခေါ်ပါတယ်အခုကမ္ဘာဘုံဘာသာရေးစနစ်ကအဲ့ဒီချင်းကြရင်ထွန်းကားလာမှာဖြစ်တယ်သစ္စာရှိတဲ့ယုံကြည်သူများကတော့ဒီဘာသာရေးညင်ပန်းနှိပ်စက်ခြင်းခံရမှာဖြစ်တယ်အဲ့ဒီဗေဒကြီးကာလမှမဟုတ်ပါဘူးအခုမှမဟုတ်ပါဘူးဒီတမန်တော်ခက်ကလေးကဒီရာကရှိပြီးသားဖြစ်တယ်ခရိယန်လောကခရိယန်တမိုင်းမှာလည်းဥရောပမှာဆိုရင်ခရိယန်တွေကပဲခရိယန်ဘာသာဖွဲ့စည်းခေါင်းဆောင်ဂိုင်းချုပ်ဒီကပဲသစ္စာရှိတဲ့ယုံကြည်သူတွေကိုညင်ပန်းနှိပ်စက်တပ်ဖြစ်ခဲ့တဲ့တမိုင်းထောက်ထားတွေအများကြီးရှိခဲ့ပါအနာဂတ်မှာလည်းရှိအောင်မှာဖြစ်တယ်ဆိုတဲ့အကြောင်းဖြစ်ပါတယ်ဟုတ်ပြီဒါကတော့ဒုတိယတားရဲနေပေါ်ထိုင်တဲ့မိမအကြောင်းဖြစ်တယ်ဆိုတော့ဘာလို့ဘာသာရေးဒီချီကျွန်တော်တို့ရောက်သွားပါအခုနောက်ဆုံးပိုင်းကျွန်တော်တို့သွားပါမယ်မိမနဲ့တားရဲနဲ့နေချင်းနဲ့အခန်းငယ်ခုံကနေဆက်ရှိဖြစ်ပါတယ်ကျွန်တော်တို့ခုံကိုဖတ်မယ်ဆိုရင်ကောင်းကင်တမန်ကလည်းဘဲကြောင့်အောကြသည်အောတနီထိုမိမ၏နဲ့နေသောအရာကို၎င်းခေါင်းခုနှလုံးနဲ့ဂျူဆယ်ချောင်းရှိ၍ထိုမိမကိုဆောင်းသောတာရဲ့ဤနဲ့နေသောအရာကို၎င်းငါပြောမည်နဲ့နေတဲ့အရာမိမရောတာရဲ့ရောဒီတိုင်းဘာသာ literally ဘာသာပြန်လို့အနစ်ဖွင့်လို့မရပါဘူးသူတို့ဟာနဲ့နေချင်းလှုပ်ဝက်ချက်တွေနဲ့ပြည်တယ်ပုံဆောင်ချက်တွေဖြစ်တယ်ဆိုတာသိကြပါတယ်မိမဟာဘယ်သူလဲပေါ့တာရဲ့ဂျူခေါင်းခုနှလုံးနဲ့ဂျူဆယ်ချောင်းရှိတဲ့တာရဲ့ကပါလေအငယ်ရှစ်မှာယခုမြင်သောတာရဲ့ဒီဖြစ်ဖူးပြီးဖြစ်ဆဲမရှိအနစ်ဆုံးသောတွင်တွေကတက်၍ဖြစ်စေခြင်းတို့ရောက်လိမ့်မည်တဲ့ယခုမြင်နေတဲ့တာရဲ့ကဆိုတော့အဲ့ဒီမိမအကြောင်းတော့ကျွန်တော်တို့သိပြီးပြီမိမဟာပါလေမာယွန်းသောဘာသာကြီးဖောက်ပြန်သောအသေးတော်တို့ကိုအဖွဲ့အစည်းအဲ့ဒီအချိန်မှာခရိယန်တွေရှေ့ကိုရှိတယ်ရှေ့ဦးမှာဖြစ်တယ်အသေးတော်တွေလည်းရှေ့ဦးမှာဖြစ်တယ်ဒါပေမဲ့မာယွန်းနဲ့ဖောက်ပြန်တဲ့လောကနဲ့အပေးယူလုပ်တဲ့ဘာသာရေးအဖွဲ့အစည်းအသေးတော်ပဲရှိမှာဖြစ်တယ်လူတွေကိုလှည့်ဖြားတဲ့ဘာသာရေးပဲရှိမှာဖြစ်ပါတယ်ဆိုတော့တားရဲပေါ်မှာမိမထိုင်တဲ့အခါမှာတားရဲကမိမကတားရဲကိုအုပ်ချုပ်တယ်လို့ကျွန်တော်တို့ထင်ရပါတယ်တကယ်တော့မဟုတ်ပါဘူးဆိုတော့တားရဲကမိမကိုသူကထောက်ပံ့ထားတယ်ထောက်ခံထားတယ်ဆိုတဲ့သဘောဖြစ်ပါတယ်တားရဲအန်တီခရစ်တားရဲဟာကျွန်တော်တို့တူတူနဲ့ပြောမယ်ဆိုအန်တီခရစ်ကိုကိုစားပြုပါတယ်ပုံဆောင်ပါတယ်အန်တီခရစ်ဟာသူ့ရဲ့ဦးတည်ချက်ဟာ one world government ဖြစ်ပါတယ်
တကဘာလုံးကိုဒါတပရင်တမင်းနော်တစနစ်နဲ့အုပ်ချုပ်မှုဖြစ်ပါတယ်အဲ့ဒီ one world government သူရနိုင်ဖို့ရန်အဲ့ဒီအခွင့်အာဏာတိုင်းနိုင်ငံတွေကိုလူအမျိုးမျိုးတွေကိုစီယုံဖို့ရန်ဘာသာရေးကိုခုတုံးလို့ပြီးတော့မှဘာသာရေးကိုမြင့်တင်ပြီးတော့မှထောက်ခံပြီးတော့မှသူကအဲ့ဒီအာဏာကိုသူယူမှာဖြစ်တယ်ယခုခေတ်မှာလည်းပဲနိုင်ငံရေးလောကမှာနိုင်ငံရေးခေါင်းဆောင်တွေဟာဘာသာရေးကိုလူအပ်တယ်လို့ခုတုံးလို့ပြီးတော့မှအတုံးချတာကိုကျွန်တော်တို့မကြာခဏတွေ့ရပါတယ်ဆိုတော့ဒီနေရာမှာလည်းမိမဟာတားရဲ့ထောက်ပံ့ခြင်းနော်ထောက်ပံ့ခြင်းခံရတာဖြစ်တယ်မိမရဲ့သူထိုင်နေတဲ့မူလအရစ်မြစ်ကိုကျွန်တော်တို့ရှာမယ်ဆိုရင်တားရဲပဲဖြစ်ပါတယ်အဲ့ဒီတားရဲကတဲ့ဘာပြောထားလဲဆိုတော့ယခုမြင်တော့တားရဲတွေဖြစ်ဖူးပြီတဲ့သူကဖြစ်ဖူးတယ်တဲ့ဖြစ်စဲမရှိရှင်ယောဟန်ကအရင်ကဖြစ်ခဲ့တယ်တဲ့အခုသူမရှိဘူးတဲ့မဖြစ်နောက်တစ်ခါအနဲ့ဆုံးတော်တွင်တွေကသူတက်လာမယ်တဲ့နံပါတ်3တက်လာပြီးရင်တဲ့သူဘာဖြစ်မလဲဆိုတော့ဖြစ်စီခြင်းတော့ရောက်နေမယ်တဲ့ဒီမှာတားရဲနဲ့ပတ်သက်တဲ့အချက်ပေါ့အရင်ကရှိခဲ့တယ်လောလောဆယ်ဒီချိန်မှာမရှိဘူးတဲ့ဒါပေမဲ့အနဲ့ဆုံးတော်တွင်တွေကသူပြန်တက်လာမယ်တဲ့ပြီးရင်ပျက်စီးသွားမယ်တဲ့၄ချက်ဖြစ်ဖူးပြီတဲ့အရင်ကဖြစ်ဖူးတယ်တဲ့ဆိုတော့အရင်ကဖြစ်ဖူးတယ်ဆိုတဲ့အခါမှာဒီဘာဘူးလုံးကဘာကြီးကိုနော်ဒါလူတယောက်တည်းပဲအုပ်ချုပ်တဲ့စနစ်ဟာဘာဘူးလုံးနော်ဒီစနစ်ဟာအရင်ကရှိခဲ့တယ်ဖြစ်စဲမရှိလောလောဆယ်ယနေ့မှာတော့မဖြစ်ဘူးနော်ဘာဘူးလုံးနိုင်ငံဆိုကြတော့မှမရှိဘူးဒါပေမဲ့အနဲ့ဆုံးတော့တွင်တဲ့ကသူတက်လာမယ်တဲ့ပြည်ရန်ကြီးကာလအလယ်မှာအန်တီခရစ်ဟာအတက်ခံဘရမနော်သူဝိညာဉ်ဟာနော်အတွင်းအနဲ့ဆုံးတော့တွင်ကနေပြန်တက်လာဘရမစာတန်ကသူ့ကိုနော်ပြန်လဲအသက်သွင်းဘရမသူပြန်ထလာမှာဖြစ်တယ်ပြီးရင်စာတန်နဲ့အန်တီခရစ်နှစ်ယောက်စလုံးကထာဝရပျက်စီးသွားမှာဖြစ်တယ်ဆိုတဲ့အကြောင်းဒီသားရဲ့နဲ့ပတ်သက်တဲ့အကြောင်းဖြစ်ပါတယ်ဟုတ်ပြီစဖတ်မယ်ဆိုရင်ကဘာဥကပင်အသက်စာဆောင်တဲ့စရင်မဝင်တော့မြေကြီးသားတို့သည်ဖြစ်ဖူး၍ဖြစ်ဆဲမရှိဖြစ်လက်တန်သောတာရဲ့ကိုမြင်ရသောအခါအောကြလိမ့်မည်မိရန်ကြီးကာလအလယ်မှာအန်တီခရစ်စလူတွေရဲ့အောခြင်းလူတွေရဲ့အားကိုးခြင်းလူတွေရဲ့ထင်ကြီးခြင်းနော်လူတွေရဲ့ကြည်ညိုလေးစားခြင်းကိုအပြည့်ဝသူရလာမှာဖြစ်တယ်။ဘာကြောင့်လဲနော်တဘာဝလွန်တကိုးတွေကြောင့်အခွင့်အာဏာတွေကြောင့်သူဟာကပ္ပရဲ့ထိတ်မှာသူကတက်လာမှာဖြစ်တယ်ဟုတ်ပြီဆိုတော့အသစ်စာဆောင်ဆိုတာလည်းကျွန်တော်တို့ပြရိတ်ချမ်းထဲမှာမကြာခဏတွေ့ရပါတယ်ဆိုတော့ဒီသားရဲ့ဟာတဲ့အငယ်ကိုမှာဤအရာနဲ့ပညာနဲ့ပြည့်စုံသောဉာဏ်ရှိခေါင်းခုနှလုံးကမိမထိုင်သောတောင်ခုနှလုံးဖြစ်၏ရှင်ပြန်ခုနှစ်ပါးလည်းဖြစ်၏ငါးပါးကြပြီတပါးရှိသည်၏တပါးဖြစ်လေအောင်မည်ဖြစ်သောအခါတခဏသာတည်လိမ့်မည်ဖြစ်ဖူး၍ဖြစ်စဲမရှိသောတာရဲ့သည်ရှစ်ပါးမြောက်သောရှင်ပြန်ဖြစ်၏ခုနှစ်ပါးအဝင်လည်းဖြစ်၏ဖြစ်စေခြင်းတို့ရောက်လိမ့်မည်တဲ့ဆိုတော့ဒီနေရာမှာဉာဏ်ပညာလိုတဲ့ကောင်းခဏလုံးဟာတဲ့မိမထိုင်တဲ့တောင်ခဏလုံးဖြစ်တယ်တဲ့တောင်ခဏလုံးတောင်ဆိုတာကတော့အခွင့်အာဏာစစ်တုံ့မဟုတ်တိုင်းနိုင်ငံတွေကိုဦးစားပြုပါတယ်ဒိုင်လအခန်းကြီးနဲ့အငယ်30ခုမှာဆိုရင်တို့ညာလည်းပဲတချို့ကတော့ရှင်ဘီနဲ့လည်းနိုင်ပါတယ်
ဥပမာတချို့ကဒီခေါင်းခုနှစ်လုံးလို့ပြောတဲ့အခါမှာဒီရောမ empire a great ဒါရောမရှင်ဘုရင်ခုနှစ်ပါးလို့ပြောချင်တာဖြစ်တယ်လို့တချို့ကခံယူပါတယ်ခုနှစ်ပါးမြောက်ကနေရိုးဖြစ်တယ်เนาะနေရိုးကတည်သွားတယ်နောက်ရှစ်ယောက်မြောက်အနေနဲ့နေရိုးပြန်လာမယ်ဆိုပြီးတော့ယုံကြည်တဲ့လူလည်းရှိပါတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာဒိုင်လနဲ့နိုင်ရှင်ကြည့်တဲ့အခါမှာဘယင်ဆိုတာထက်ဒီကောင်းခုနှလုံးတောင်ခုနှလုံးဟာတိုင်းနိုင်ငံ kingdom တို့မဟုတ် empire တွေဖြစ်တယ်ဆိုတာကိုကျွန်တော်တို့ဒါသိရပါတယ်ဆိုတော့အထူးသဖြင့်ဒိုင်လခန်းကြီးခွန်အငယ်ဆက်ခွန်မှာဆိုရင်ဆိုတော့ဒီတိုင်းနိုင်ငံခုနှစ်ပါးတားရဲ့ခုနှစ်ပါးကဒီတိုင်းနိုင်ငံ empire ခုနှစ်ပါးကိုကိုစားပြုလာကျွန်တော်တို့တွေ့ရပါတယ်ဆိုတော့ကျွန်တော်တို့ဒီနေရာမှာယောဟန်ကတော့ sorry ဒီဒိုင်လထဲမှာတော့ဒီတားရဲ့၄កောင်ပေါ့နော်တားရဲ့၄កောင်ဟာတိုင်းနိုင်ငံဒါတိုင်းနိုင်ငံ၄ခုဆိုတော့ဒိုင်လခေတ်မှာဆိုရင်ဘာဘူးလုံးပါရှာ Greek ယောမသူဂျူပြီးတော့မှမြင်တာဖြစ်ပါတယ်ဒီယောဟန်ကတော့သူနှောက်လှဲ့ကြည့်ပြီးတော့မှယူပါယုံနှောက်လှဲ့ကြည့်တဲ့အခါမှာဒါခုနှစ်ပါးမြင်ပါတယ်ဒါကတော့ဘယ်သူတွေလဲဆိုနံပါတ်1ကတော့ဒီခေါင်းခုလုံးတောင်ခုလုံးကတော့ Egypt Empire ဖြစ်ပါတယ်နံပါတ်2ကတော့ Ashuri Empire ဖြစ်ပါတယ်နံပါတ်3ကဘာဘူးလုံ Empire ဖြစ်ပါတယ်နံပါတ်4က Purity လို့ခေါ်တဲ့ Persia Empire ဖြစ်ပါတယ်နံပါတ်5ကတော့ Greek Empire ဖြစ်ပါတယ်ဒါပေမဲ့ယောဟန်ကဘာပြောလဲ5ပါးကြဆုံးပြီတဲ့နော်သူ့ခေတ်မှာ5ပါးကြဆုံးယောဟန်ရဲ့ခေတ်ဟာယောမခေတ်ဖြစ်ပါတယ်ယောမခေတ်မှာဆိုရင် Egypt Ashuri Babylon Persia Greek ဒီ Empire 5ခုကကြရှုံးခဲ့ပြီးပါပြီเนาะ5ပါးကတော့ကြရှုံးပြီးပြီတဲ့เนาะဆိုတော့ဒီတိုင်းနိုင်ငံတွေကအထူးသဖြင့်ဘာထူးခြားချက် Egypt Empire ဆိုရင်ဂျူးများကိုတုတ်တင်ရှင်းလင်းမှုကြိုးစားတယ်အာရှုရီဆိုရင်ဣသရေလမြောက်ပိုင်းဆယ်နွယ်ဖန်ဆီးတယ်ခေါ်ဆောင်တယ်ဂျုံနေနဲ့ဘာဘူးလုံ Empire ဆိုရင်ဂျေရုဆလင်ကိုဖျက်ဆီးတဲ့ဂျူးများကိုတုတ်တင်ပယ်ရှင်းတယ်ဒါဖန်ဆီးခေါ်ဆောင်တဲ့စသဖြင့်เนาะဂျူးတွေနဲ့ပတ်သက်တဲ့တန့်ရှင်းသူတွေနဲ့ပတ်သက်တဲ့ဒါ empire တွေဒါ empire တွေဖြစ်တယ်ဆိုတော့ကျွန်တော်တို့သိရတယ် Purity ဆိုရင်အတရာခေတ်မှာပါရှားဆိုရင်ဂျူးများကိုတုတ်တင်ရှင်းလင်းမှုကြိုးစားခဲ့တယ်နံပါတ်5ခုမြောက်ဖြစ်တဲ့ Greek Empire ဆိုရင် Antiochus Epiphanes သူခေတ်မှာဆိုရင်တန့်ရှင်းတဲ့ဗိမာန်တော်မှာမတန့်ရှင်းတဲ့ယွန်ရှာပွဲကောင်းတဲ့အရာတွေသူထားပြီးတော့မှဗိမာန်တော်ကိုညှဉ်းညမ်းစေခဲ့တယ်ဒါပေမဲ့ဒီ5ပါးเนาะကြဆင်းခဲ့ပြီတဲ့ယောဟန်က Greek Empire တိကြရှုံးခဲ့ပြီတဲ့5ပါးကြပြီတပါးရှိသည်တဲ့ယောဟန်ခေတ်မှာရှိစေဖြစ်တဲ့အဲ့ဒီတပါးကတော့ယောမ Empire ပဲဖြစ်ပါတယ်ဒါပေမဲ့ဒါနဲ့မပြေဘူးဗျတပါးဖြစ်လို့အောင်မယ်တဲ့ဒီယောမ Empire ဖြစ်မှတပါးပေါ်လာအောင်မယ်ကျွန်တော်တို့အဲ့ဒါကိုအနာဂတ်ယောမ Empire လို့ခေါ်ပါတယ်အတိတ်နော်ပေါ်လာမဲ့ယောမ Empire သို့မဟုတ် Antichrist Empire ကျွန်တော်တို့ခေါ်လို့ရပါတယ်ဟုတ်ပြီဒီနေရာမှာဖြစ်ဖူး၍ဖြစ်စေမရှိသောသားရဲ့ဒီ10ပါးမြောက်သောရှင်ဘုရင်ဖြစ်၏ခုနှစ်ပါးကိုလည်းဖြစ်ဖူးတယ်သူဟာရှိခဲ့ဖူးတယ်နော်ဒါပေမဲ့အခုမရှိဘူးတဲ့ဒါပေမဲ့တော့ပေါ်လာမယ်တဲ့အဲ့ဒီပေါ်လာမဲ့ဖြစ်ဖူးတယ်ဖြစ်စေမရှိသားရဲ့ဟာတဲ့10ပါးမြောက်ဘုရင်လည်းဖြစ်မယ်တဲ့နောက်ပေါ်လာမဲ့သားရဲ့ဟာ10ပါးဘုရင်ဖြစ်မယ်တဲ့6ခွန်8နော်8သူဟာခုနှစ်ပါးဝင်လည်းဖြစ်တယ်တဲ့လာမယ့်အနာဂတ်ယောမ Empire နဲ့လည်းသူသက်ဆိုင်တယ်အဲ့ဒီတဲကလည်းဖြစ်တယ်လို့သူဟာ10ခုမြောက်လည်းဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ယောမ Empire ထဲကထွက်လာပြီးတော့မှ
antichrist နော်နိုင်ငံနော်ဥဆောင်မဲ့သူဖြစ်တယ်သူ့ရဲ့နိုင်ငံမှာနော်ဂျူဆယ်ချောင်းဖြစ်တဲ့ဘယင်နော်ဆယ်ပါးနဲ့ပေါင်းဆက်ထားတဲ့နော်ညွန့်ပေါင်းအစိုးရလို့ခေါ်ရမလားပေါင်းဆက်ထားတဲ့နိုင်ငံဖြစ်တယ်သူဟာခုနှစ်ပါးနဲ့လည်းသက်ဆိုင်တယ်လို့ရှစ်ပါးမြောက်လည်းဖြစ်တယ်နော်ဆိုတော့ဂျူဆယ်ချောင်းဖြစ်တဲ့ဒါဘယင်ဆယ်ပါးကလည်းသူ့ကို support သူ့ကိုထောက်ခံမယ်နော်သူ့စီမှာအညံ့ခံမယ်တစ္ဆာခံမယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ကျွန်တော်စစ်ဖတ်မယ်ဆိုရင်စနစ်မှာယခုမြင်သောဂျူဆယ်ချောင်းကမင်းအာနာစစ်ကိုမရတီးတော့ရှင်ဘီရင်ဆယ်ပါးဖြစ်၏ရှင်ဘီရင်၏အာနာစစ်ကိုတားရဲနဲ့အတူတစ်ချက်တည်းရကြလိမ့်မည်တဲ့မိရန်ကြီးကာလဆိုငယ်စစ်တို့ကိုစစ်ဖတ်မယ်ဆိုရင်ထိုသူတို့ဒီသဘောတူ၍မိမိတို့တကောအာနာစစ်ကိုတားရဲ၌အပေးကြလိမ့်မည်တဲ့မိရန်ကြီးကာလအလေရောက်တဲ့အခါမှာဒီအန်တီခရစ်ဦးဆောင်တဲ့နော်သူရဲ့ empire မှာနော်အန်တီခရစ်နိုင်ငံမှာတားရဲနိုင်ငံဒီဘယင်ဆယ်ပါးနဲ့ပေါင်းဆက်ထားတဲ့နိုင်ငံဖြစ်တဲ့မိရန်ကြီးကာလအလေရောက်တဲ့အခါမှာသူတို့ရဲ့အခွင့်အာဏာတွေကိုတားရဲလက်ထဲမှာအနံမှာဖြစ်တယ်ပြောရမယ်ဆိုရင်ခေါင်းဆောင်တင်မြောက်မှာဖြစ်အန်တီခရစ်ကိုဒီဆယ်နိုင်ငံကဘယင်ဆယ်ပါးကခေါင်းဆောင်ခံမှာဖြစ်တယ်ဆိုတဲ့အကြောင်းဖြစ်ပါတယ်နော်ခေါင်းဆောင်တင်မြောက်မယ်တစ္ဆာခံမယ်သဘောတူညီချက်ရမယ်ရည်ရွယ်ချက်ကအတူတူပဲဖြစ်တယ်ဘာလဲရည်ရွယ်ချက်ကဘုရားတကယ်ကိုစန့်ကျင်မှုတိုးတငယ်ကိုစစ်တိုက်မှုဖြစ်တယ်တဲ့သူတို့ရဲ့ရည်ရွယ်ချက်ကကျွန်တော်တို့ဆက်ဖတ်မယ်ဆိုရင်သူတို့ဒီတိုးတငယ်ကိုစစ်တိုက်၍တိုးတငယ်ဒီနိုင်တော်မူမင်းအကြောင်းမူကတိုးတငယ်ဒီသခင်တို့၏သခင်ဘုရင်တို့၏ဘုရင်ဖြစ်တော်မူ၏ကိုရောနဲ့အတူရှိသောသူတို့သည်လည်းခေါ်တော်မူသောသူရွေးချယ်တော်မူသောသူတစ္ဆာရှိသောသူဖြစ်ကြ၏တဲ့တော့ယခုမြင်၍ပြည်တစားထိုင်သောရေကားတဲ့အခန်းငယ်တစ်ကရေကိုဒီမှာရှင်းပြတာဖြစ်တယ်အတိအတိဘာသာစကားကိုပြောသောလူအမျိုးမျိုးအစုစုဖြစ်သည်တိုးတငယ်ကိုမနိုင်ဘူးတိုးတငယ်ကသူတို့ကိုနိုင်မယ်လို့ပြောတဲ့အခါမှာဗျာဒိတ်ချက်ခန်းကြီး16မှာကျွန်တော်တို့တွေ့ရမယ်အာမီဂဒွန်စစ်ပွဲခရစ်တော်ဒုတိယကျင်းကြွလာခြင်းမှာဒီအန်တီခရစ်နဲ့သူရဲ့ပေါင်းပါတွေကိုခရစ်တော်ကနော်အနိုင်ယူမဲ့ဖြစ်စေမဲ့နော်ခြေနေကိုကြူပြောထားတာဖြစ်ပါတယ်အငယ်16ယခုမြင်သောဂျူဆယ်ချောင်းနဲ့တားရဲဒီပြည်စားကိုမုံ၍သူ၏စည်းစိမ်ကိုဖြစ်စည်းလိမ့်မည်သူ၏အဝတ်စားကိုအဝတ်တစားကိုချွတ်၍သူ၏သားကိုကိုက်စားလိမ့်မည်တဲ့သူ၏ကိုယ်ကိုလည်းမြေရှုလိမ့်မည်အကြောင်းမူကားသူတို့သည်ဘုရားသခင်၏အလိုတော်ကိုပြုခြင်းက၎င်းနှုတ်ကပတ်တော်မှာပြည့်စုံမိတိုင်အောင်သဘောတူ၍မိမိတို့နိုင်ငံများကိုတားရဲ၌အပ်ပေးခြင်းက၎င်းဘုရားသခင်သည်သူတို့၌အကြံပေးတော်မူ၏တဲ့ယခုမြင်သောမိမသည်လေလောကီရှင်မြေတို့ကိုအုပ်ဆိုးသောမြို့ကြီးဖြစ်သည်ဟုကောင်းကင်တမန်ပြောဆို၏တဲ့ဆိုတော့ဒီနေရာမှာရေပေါ်မှာထိုင်တဲ့ပြည်စားကြီးဟာနော်ကပ္ပဘုံဘာသာဖြစ်တယ်လူမျိုးအသီးသီးကိုလွှမ်းမိုးတဲ့စေယုံနိုင်တဲ့မှားယွင်းတဲ့ကိုးကွယ်ခြင်းဘာသာရေးအဖွဲ့အစည်းအသင်းဖွဲ့ဖြစ်တယ်မိရာကြီးကာလအလယ်မှာဒီရှင်ဘီရင်ဆယ်ပါးကတားရဲကိုခွတ်နာအပရမကောင်းဆောင်တင်တဲ့ခါမှာတဲ့သူတို့ဟာအာနာအထွတ်ထိပ်ရောက်လာတဲ့ခါမှာအန်တီခရစ်စာဒီဘာသာရေးမှားယွင်းတဲ့ဘာသာရေးသူလူသားတွေကိုကဘာသူကဘာသားတွေကိုတိုင်းနိုင်ငံတွေကိုလွှမ်းမိုးဖို့ရအတုံးချတဲ့သူအတုံးချတဲ့ဒီဘာသာရေးကိုသူကမုန်းမှဖြစ်သူမလူတော့ဘူးပေါ့နော်သူကိုမုန်းတီးမယ်သူရဲ့စည်းစိမ်ကြီးဖြစ်စေမယ်အဝတ်ကိုချွတ်မယ်အသားကိုကိုက်စားမယ်သူမရဲ့ကိုမေးရှုမယ်ပြီးရင်အဲ့ဒီသူမနဲ့ပေါင်းဖော်တဲ့တိုင်းနိုင်ငံတွေကသူ့စီမှာနော်စက်ကပ်ဖို့ရအနံ့ဖို့ရသူကအမိန်ပေးမယ်ဟောတိုင်းနိုင်ငံတွေအားလုံးအန်တီခရစ်လက်အောက်မှာရှိမယ်
အဲ့ဒီချိန်ကြာရင် तू ကအဲ့ဒီဘာသာရေးကိုမလိုချင်တော့ဘူးမကြောက်နဲ့ तू ကိုနိုင်ကကိုယ်ွယ်ချင်းကိုလိုချင်မယ်တောင်းဆိုမယ်ဆိုတော့တနည်းအားဖြင့်အဲ့ဒီခက်အဆက်ဆက်လူတွေကိုလက်ဖြားတဲ့ဒီမှားယွင်းတဲ့ကိုယ်ွယ်ချင်းဘာသာရေးစနစ်ကိုနော်အန်တီခရစ်ကပဲဖြစ်စည်းမှုရန်ဘုရားသခင်ကခွင့်ပြုထားတာဖြစ်တယ်ဆိုတော့အဲ့ဒီဗိဓာကြီးကာလအလယ်ရောက်တဲ့အခါမှာအဲ့ဒီဘာသာရေးစနစ်ကိုဖျက်ဆီးလိုက်တဲ့အခါမှာသူ့ကိုယ်သူဖျားကဲ့သို့သူကကြွေးကြော်ပြီးတော့မှသူ့ကိုယ်သူတော်၎င်းသူလှုပ်ထားတဲ့ရုပ်တုကိုကဘာသူကဘာသားတွေကတခြားသူတို့ကိုးကွယ်တဲ့ဖျားတွေအစားအန်တီခရစ်နဲ့သူ့ရဲ့ရုပ်တုကိုကိုးကွယ်ဖို့ရန်သူကအမိန့်ချမှာဖြစ်တယ်ဆိုတဲ့အကြောင်းဖြစ်ပါတယ်ဆိုတော့ဒီလာမယ့်အချိန်မှာတော့ကျွန်တော်တို့ခန်းကြီး18ကိုတွားပြီးတော့မှအဲ့ဒီခန်းကြီး18မှာတော့ဘာအကြောင်းတွေ့ရမလဲဆိုရင်ကျွန်တော်တို့ဘာဘူးလုံအကြောင်းပဲတွေ့ရမှာဒီဘာဘူးလုံကတော့ဘာသာရေးဘာဘူးလုံနဲ့နေတဲ့ဘာဘူးလုံဝိညာဉ်ရေးဘာဘူးလုံမဟုတ်ပဲနဲ့တကယ်ကမ္ဘာစီးပွားကိုတန်ရောင်းဝယ်ရေးမြို့ကြီးဘာဘူးလုံအကြောင်းဖြစ်ပါတယ်ကမ္ဘာကုံတွေရေးမြို့ကြီးဘာဘူးလုံစီးပွားကိုတန်ရောင်းဝယ်ရေးမြို့ကြီးဘာဘူးလုံဘုရားသခင်ကတရားစီရင်ခြင်းအကြောင်းကိုကျွန်တော်တို့ဆက်လက်လေ့လာသွားမှာဖြစ်ပါတယ်လို့ရောက်ချင်းစေတိုင်းဖြာရှင်ကောင်းချီးပေးပါစေ